Ghost Story World Channel တို့ချစ်ခင်အားပေးနေကြတဲ့ပရိသတ်များရှင်ဒီကနေ့မှထောင်းလဲတင်ဆက်ပေးချင်တာကတော့စာရေးသူတရိတ်ဆက်ကဤတာထားတဲ့ရှင်တငယ်ထောင်းချောက်ဆိုတဲ့စိတ်ဝင်စားဖို့အပိုင်း၃၃ဘိုင်းကိုထောင်းလဲတင်ဆက်ပေးမှာဖြစ်ပါတယ်ဒီတော့ကျမတို့ရဲ့ဇာတ်လမ်းကိုစလိုက်ပါတော့မယ်ကျမရောခင်မာရှင်နောက်တစ်နေ့မနက်ပိုင်းအချိန်မှမြင်းသားရွာကိုပြင်ရောက်သွားကြရတယ်ရွာကိုရောက်တာနဲ့ညီမောင်ကတရုံးမိသားစုနဲ့ခင်မရင်းနေတဲ့စိတ်ဆရာကြီးဥပန်ကောင်ကိုသွားခေါ်ခဲ့တဲ့ တို့ရွာမှာပိယောဂါကူတဲ့နတ်ဆရာဇာလာဟီနဲ့ယောဂါကူပီးတဲ့ဆေးဆရာကြီးဥဗန်ကောင်တို့ရှိကြတယ်။ဏီမာကအချိုးအချောင်းပြောပြပြီးတော့ခေါ်လာတဲ့အခါမှာဥဗန်ကောင်ကလည်းသေးလွင့်အိတ်ကိုယူပြီးတော့လိုက်လာတယ်။စိတ်မကောင်းပါဘူး။နှောင်စလုံးအတတ်မရှိကြတော့ပါဘူး။တခြားတန်ရာရထားတဲ့သူတွေရှိသေးလား။ဥဗန်ကောင်ကမေးလိုက်တဲ့အတွက်တန်ရာအနေငယ်ရထားတဲ့သူတွေကလာရောက်ပြသကြတယ်။ဥဗန်ကောင်ကသူစီမံဖော်ဆက်ထားတဲ့ဆေးတွေနဲ့ကုတာပေးတယ်။ ဒါကတတ္တဝါတကောင်ကောင်ကကိုက်လို့ကုတ်လို့ချစ်လို့အဲ့လိုဖြစ်မိတဲ့ဒဏ်ရာတွေပဲဘလို့တတ္တဝါမျိုးလဲဏီမောင်ဥပန်ကောင်ကသူ့ဏီမောင်ရှိတဲ့ဏီမောင်ကိုပြီးတဲ့အတွက်ဏီမောင်ကအចောင်းဆုံးကိုပြောပြလိုက်ရတယ်။ငားလေးအဲ့ဒီကျုံးလေးဘက်ကိုဆေးပင်ဆိုင်နဲ့မကြာခဏရောက်ခဲ့ပူပါဗါရပေမဲ့ငားရောက်သွားတဲ့အချိန်တော့မင်းပြောတဲ့တတ္တဝါမျိုးတွေမတွေ့ခင်မိပါဘူး။ဒီနောက်မှာတော့ထိတ်ဆုံးသွားတဲ့လူနှစ်ယောက်ကိုဏီမောင်တို့ရွာသူရွာသားတွေကပဲကျုံးမှာရှိတဲ့တုတ်တန်ကိုထိတ်ဆုံးသွားကြပြီးညင်မြုပ်တချူလိုက်ကြလေတော့တယ်။ မေရီချိုရိုးဆက်လေးပေါ်မှာတော့လူသိမကြံတော့ပြီး၄နှစ်ယောက်သားကျန်နေပြီးတချို့ကထင်ရရထားပြီးဒီလိုနဲ့ရាច់ကြကြမနေနိုင်တော့ပဲယာဒမြပစ္စည်းကိုယူကပြောင်းကြလီတော့တယ်ပြန်ကြန်နေတော့မေရီချိုကနေမောင်ကိုပြောတယ်ငါတို့ဆက်လေးပေါ်မှာလူသိမကြံတော့လို့ဒီတစ်ခေါက်တော့ရាច់ကြကြမနေတော့ဘူးဒါပေမဲ့မကြခင်မှာလူစုပြီးတော့ပြန်လာခဲ့မယ်ငါတို့သူတွေကိုတတ်ခဲတဲ့တဆေကျိုးကမိษาကောင်းတွေကိုပြန်တပ်ပြီးတော့ကြက်စားချေးရမယ်လေတို့တို့တော့တတ်တော့ဘာများအကျိုးရှိမှာမလို့လဲမမရဲ့ သူတို့ကတမင်လာပြီးတော့ဒုက္ခပေးကြတာမှမဟုတ်တာမင်းမသိပါဘူးသူတို့နဲ့ပြန်တွေ့ရမယ်အကြောင်းကိစ္စတွေကရှိနေသေးတယ်ဒီတစ်ခေါက်ငါတို့ပြန်လာရင်လေမင်းတို့၃ယောက်လိုက်ခဲ့ပေးပါဦးအဲဒီလိုပြောရနေမောင်ကထရီထူတို့ဘာမှပြန်မပြောတော့ပဲအပုပ်ပြန့်တတ်သွားလေတဲ့သူတို့ခေါ်တော့လို့ဖြစ်ပါမလားဘာဖြစ်လို့လဲတော်ကြာငါတို့အကြောင်းတွေရေးမိတိုင်းခတ်လိုက်မယ်နော်မသိနိုင်ပါဘူးနေမောင်တော့ရိုးသားပါတယ်ဒါပေမဲ့ငါတို့တိတ်ပြီးတော့စိတ်မချလာဘူး နောက်ပြီးတော့သူနဲ့ပတ်သက်ပြီးထိုးကြတာတကွလေတရေပြူးမိလိုက်တာရှိသေးတယ်။ဗါလေဟိုကျုံးမောင်ကမိษาကောင်နေနဲ့တိုက်ခိုက်တော့မိษาကောင်ကလည်းဏီမောင်ကိုအန်နေမဖြစ်ဘူးဏီမောင်ကလည်းဘာမှမလုပ်ဘူးမျက်နှာချင်းဆိုင်ရက်တိနေတော့ငါမြင်လိုက်တယ်ဟုတ်ရလားဟဲ့ဟုတ်တယ်ငါတနတ်နဲ့ပြတ်တော့မှမိษาကရေထဲကိုခုန်ဆင်းသွားတာလေဟုတ်ရင်တော့တရေထားအာပေါဟာညစည်းနေဝဲယူပြီးတဲ့အခါမေရီချူလိုလဲကျုံးမောင်ပြန်ထွက်သွားကြတယ် အရိခာချာမနီမောင်လေဆရာကြီးဥပ္ပံကောင်နေတဲ့အိမ်ကိုအစာတောက်တွေတို့ဖို့ပေးရင်တိတ်စဏ္ဍာရီကိုမေ့မြန်းကြလိမ့်မယ်ဆရာကြီးကိုမေ့ချင်တာရှိလို့ပါတိတ်စဏ္ဍာရှိရင်မေ့ပေါကွာတခြားတော့မဟုတ်ပါဘူးဖုတ်ဝင်နေတဲ့ဆိုတာမျိုးကတကယ်ရှိရလားဟင်ဘာကြောင့်မေးတာလဲနီမောင်ကတဆေကျုံးမပေါ်ကြခဲ့ရတဲ့အလောင်းကောင်ကြီးထထဆိုတဲ့အထံကြိုက်ရပြီးတော့မကြခင်မှာဖုတ်ဝင်နေတဲ့အလောင်းတွေထလာကြတဲ့အကြောင်းကိုပြောပြလိုက်တယ် အမေကဥပန်ကံပသက်တဲ့မှာကွန်တမြုံမြုံဝါနေတဲ့ကွန်ဘက်တီကိုထွေးထုတ်လိုက်ပြီးတော့မှဖောက်ဝင်တယ်လို့ပဲပြောပြောအပမိတယ်လို့ပဲဆိုဆိုပယောကဝင်ဘူးတယ်လို့ပဲခොခေါ်ဒါရီကဝိညာဉ်ပူးခြင်းကိုခံရတာပဲလေလူတယောက်သေဆုံးသွားတယ်ဆိုတာရုံနဲ့နန်နဲ့ကြွဲသွားတာပဲရုတ်တခုနန်လို့ခေါ်တဲ့ဝိညာဉ်ကဆုတ်ခွာသွားတာပါပဲဘဝတစ်ခုစာပဲအတုံးပြွန်ရရတဲ့ရုပ်ခန္ဓာကိုဝိညာဉ်ကဆုတ်ခွာသွားရင်တော့သေရင်လို့သတ်မှတ်ကြတာပေါ့ဟုတ်ပါတယ်ဆရာကြီးရုပ်ကနန်ရှိမှရှန်တန်လှှရှားလို့ရတယ်လို့ နန်းကလည်းရုပ်ရှိမှအစင်ကြီးတဲ့ရုပ်တခုကစွန့်ခွာသွားတဲ့ဆိုရင်နောက်ထပ်ခွေဝင်လို့ရမယ့်ရုပ်ခန္ဓာတခုရှာရတယ်။ရုပ်ခန္ဓာရဖို့အတွက်ကလည်းလွယ်တဲ့ကိစ္စတော့မဟုတ်ဘူးကွာ။ကို့ပြူခဲ့တဲ့ကံ၊ကံဤအကျိုး၊ကောင်းမှုကုသိုလ်ကံ၊မကောင်းမှုအကုသိုလ်ကံတွေကြောင့်ဘုံဘဝအတိတ်ကိုရောက်ပြီးရုပ်ခန္ဓာအတိတ်ရတာမျိုးလည်းရှိတယ်။မင်းသားလေးအောင်ပြောရမယ်ဆိုရင်ကောင်းမှုကုသိုလ်များတော့ရုပ်ခန္ဓာအတိတ်နဲ့နဲ့တသားဖြစ်ရတာပေါ့ကွာ။မကောင်းတဲ့အကုသိုလ်ကံများတော့လေငရဲမှာခံကြရတာပေါ့။ အဲ့လိုကောင်းမှုကံမကောင်းမှုကံတွေကြောင့်နောက်ဘုံပေါ်တခုခုမရောက်ခင်မှာဝိညာဉ်တွေဟာကိုယ်ခန္ဓာမရှိတဲ့ဘဝနိုင်ကြရတယ်။စားခြင်းတောက်ခြင်းလိုပဲဖြစ်ဖြစ်တခုခုပြောဆိုမှားတာခြင်းလိုပဲဖြစ်ဖြစ်တသဆိုင်ရလူတွေကအနားကိုရောက်လာပြီးတရေ၆တဲလို့ထင်ကြရတယ်။တချို့ဝိညာဉ်တွေကြတော့တိုက်ဆိုင်မှုကြောင့်ပဲဖြစ်ဖြစ်အစီရင်တခုကြောင့်ပဲဖြစ်ဖြစ်ရုပ်ခန္ဓာတခုကိုဝင်ခွင့်ရကြရတယ်။အသက်ရှိနေတည်းရဲ့သူကိုဝင်ဖို့တော့ပျောကကတ်တယ်လို့ခေါ်ကြရတယ်။ဒေဝိတာခန္ဓာကိုယ်လေးကိုဝင်လို့ရရင်တော့ဖုတ်ဝင်တယ်လို့ခေါ်ကြတာပေါ့ကွာ။ ဒါပေမဲ့ဒီလိုကိစ္စတွေကအတော်လေးကိုဖြစ်ခဲ့တယ်။ဒါဖြစ်ကျွန်တော်တို့ပတ်ဝန်းကျင်မှာရောက်ခဏမှရှိသေးတဲ့ဝိညာဉ်တွေအများကြီးရှိနေမှာပေါ့နော်။အများကြီးပေါ့ကွာ။တိုးတွေမှာပဲဖြစ်ဖြစ်ရဲရွာတွေမှာပဲဖြစ်ဖြစ်သွာလာနေကြတဲ့ဝိညာဉ်တွေမရေမတွက်နိုင်အောင်ရှိကြတယ်။ဆရာကြီးတော့တဘာပြောခဲ့ဘူးလေ။ဝိညာဉ်တွေကတံတမမျက်စိနဲ့မြင်တွေ့ရမယ်ဆိုရင်လွမ်းတားစရာနေရတာမရှိဘူးတဲ့။ရဟန်းတန်းကြီးကြီးကျယ်ဘွဲခင်းထဲမှာလူတစ်ယောက်ထွက်လာတော့အပြေးအထိတ်ထန်နေတဲ့လူတွေကလမ်းဖဲ့ပြေးသလိုမျိုးဖဲ့ပြေးကြတာတဲ့။ ကြောက်စရာကောင်းလိုက်တာဗျာအဖဒါပေါ့ကွာလူရည်ရမသိလို့မကြောက်ကြတာသိရင်တော့နေစရာတော့ရှိကြမှာမဟုတ်တော့ဘူးလေတထက်တိုးထဲမှာကျွန်တော်တို့ကြားခဲ့ရတဲ့အလောင်းကောင်ကြီးထထားဆိုတဲ့အတန်ကြီးကဘာလို့ပြောနေရလဲဆရာကြီးတယောက်ယောက်ကအမေပေးနေရလဲဖြစ်မှာပေါ့ကွာမင်းကြားခဲ့တဲ့အတန်ကြီးကိုမှတ်မိရင်ပြန်ရွတ်ပြပါဦးအလောင်းကောင်ကြီးထထားဝိညာဉ်တွေကြီးလာကြလာကြရှင်တငယ်ကြီးထထားဝိညာဉ်တွေကြီးလာကြလာကြအင်း အလေ ism, ာင်းကောင်ရီထထလို့ပြောတာကအသက်မရှိရဲ့အလောင်းကောင်ကိုတစုံတစ်ယောက်ကအမေပေးပြီးတော့ထားခိုင်းတာဖြစ်ရမယ်။ရှင်တငယ်ရီထထဆိုတာတော့နည်းနည်းထူးဆန်းတယ်နော်။ရှင်တငယ်ဆိုတာဘာကြီးလဲဆရာကြီး။ငါသိသမျှကတော့ရှင်တငယ်ဆိုတာတိတ်တ í ရှိတဲ့တပည့်တွေခမုန်းပယ်နေကိုခေါ်ကြတဲ့နာမည်မျိုးပဲ။ရှင်တငယ်ငပြောရှင်တငယ်ခမုန်းဆိုတာရှိတယ်။ရှင်တငယ်ငပြောပင်ကတီးမယ်ဆိုရင်ငပြောတီးရလံ့ညိုးလံ့မောင်လောင်းနေနေတယ်။အဲ့ဒီငပြော गाय ပါတိတ်တ í ရှိတဲ့ငပြောတီးတလုံးပါဠိရှိတယ်။ ဆရာကြီးပြောတဲ့ငပြောတိကိုຢ้ายဟန်ချာมาပဲเนาะမရပါအောင်กว่าဒီငပြောတိမျိုးอ่ะตําบันตัวတွေเบดอมาไม่ตีหน่าไม่ย่านနိုင်มุငပြောတိแห่ไปสร่าเนี่ยเตยดีရှိတယ်ဝိ싸စောကြီးတွေอ่ะลาပြီးတော့อยู่ตั้วช่าจีပဲလीရှင်တငယ်ကမုံอ่ะဘယ်လိုမျိုးလဲဆရာကြီးเดี๋ยวจုံမျိုးတွေမှာရနိုင်မှာမလားရှင်တငယ်ကမုံဆိုတာเตยดีရှိတဲ့ကမုံမျိုးနေပါပဲသူ့အမေရင်ကိုရင်လေးတပါจั่วตั้วราမျိုးတွေ့ရတဲ့သူရှိရဲ့နေ냐မှာတောင်လုံးจอซีပင်လည်းရှိနေတဲ့တယ်လी ရှင်တငယ်ကမုံကိုအအေးရင်ပြုတ်လောက်ထားမဲဆိုရင်ဝိညာဉ်ကိုတိုက်သလိုစိတ်ခံလို့ရတယ်ရှင်တငယ်ရုတ်ထုတ်ကိုဒီတော့ထဲမှာဘသူကလာပြီးတော့ထားမလဲဆရာကြီးရဲ့ဒါတော့ကရင်ကရှမ်းမှာပဲ띠မှာပဲလေအအေးရင်ပြုတ်လောက်ပြီးတော့အသောပြုတ်မယ်ဆိုရင်ရှင်တငယ်ကမုံလိုတိတ်တိတ်ရှိတာမျိုးမဆိုထားနဲ့လူတွေနည်းစဉ်အသောပြုတ်နေတဲ့ပန်းမွနေတို့တာသူအအေးရင်နဲ့သူပြုတ်လောက်ပြီးတော့အသောပြုတ်မယ်ဆိုရင်အကျိုးရှိတယ်ကွလူတွေကတော့တမ်းမှပဲအသောပြုတ်နေကြတာပါပဲဆရာကြီးရဲ့ပန်းမွနေမှာအမျိုးစားလိုက် ရောက်သေ ρέ, းလ so ah ိ er àn, dans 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 ုက no like ်ပြီးတော့တိတ်တိတ်ဆွာရီရှိကြတယ်မင်းကိုပြောပြမယ်ဒလူစုကဥပန်ကောင်ကစိတ်ရှိလက်ရှိနဲ့ပြောပြနေတော့တယ်ဥပန်ကောင်စကားဆုံးတဲ့အခါမှာလက်ဖက်ရည်잔တစ်ခွက်ကိုတောင်းလိုက်တယ်ညီမောင်ကလည်းတိတ်ဆင်တာထိုင်လိုက်ရတဲ့အတွက်များဆွာကျိနေသွားလိမ့်တယ်ဒါကြောင့်ဆရာကြီးဥပန်ကောင်ကိုနှုတ်ဆက်ကပြင်ရင်ပြင်နေခါမှာတော့မင်းတို့ဒီတခါတဆေကျုံးဘက်ကိုညာရင်ညနေသွားကြမယ်ဆိုရင်ငါ့ကိုပါခေါ်စမ်းပါကွာလိုက်ခဲ့ပြပါစီကောင်းပါပြီဆရာကြီးဒီတခါသွားရင်ကျွန်တော်တို့လာခေါ်ပါမယ် ဘလို့ပြောစော်နှုတ်ဆက်ကပြန်ခဲ့လေတော့တယ်။အခုတခါတစီကျွန်းကိုသွားကြတဲ့နေရာမှာတော့နေမောင်တို့၃လောက်သားမှာပဲဆရာကြီးဥပ္ပံကောင်မှလိုင်းလာတဲ့အတွက်၄လောက်ဖြစ်နေတယ်။ဥပ္ပံကောင်ကရှင်တငယ်နဲ့ပတ်သက်တဲ့လွင်ဝဲချက်တွေကိုသိလို့တဲ့အတွက်တခုတကလိုင်းလာချင်တာဖြစ်ပြီးအဘအောင်မေးပြစီရှင်တငယ်ဆိုတာဘလို့ဟောက်ခေါ်ရလဲအဘရှင်တငယ်ဆိုတာတိတ်တ í ရှိတဲ့ကမုန်းပင်မျိုးပဲဆိုထည့်ရဲ့အပင်ပုံမှန်တဲ့ကငါပြောပင်နေတူတယ်။အရွက်ကအပေါ်စင်းပြီးတော့အောက်ဖက်မှာနေရဲနေတာ အပင်ငယ်ရေတရောင်လောက်ဖြစ်ရှိတယ်အဲ့ဒီအပင်မျိုးကအသေးမသေးဟူနောက်တစ်မျိုးကအပင်ကြီးလူရံလောက်ကမကမြင့်နေအပင်ကြီးမျိုးကအသေးတိတယ်ပုံမှန်တရံကငပြောไก่လိုပါပဲဒါပေမဲ့အတိအရောလက်ညိုးလက်မထပ်ပုံမကြီးဟူအဲ့ဒီငပြောไก่မှာတိတ်တိရှိတဲ့ငပြောသီးတလုံးပါပြီးမဲ့လူရီကတော့ရှာမတွေ့ဘူးငပြောသီးမှဲ့တာ ਨੇ ဝိဇာစောကြီးကြီးကလာယူတော့ကြတာပဲလေအင်းအဲ့ဒီငပြောไก่မျိုးရရင်တော့ဟန်ထားมาပဲเนาะရတော့မြေကဘာလုံးမလဲငမေအောင် ငါမြများရအောင်တောင်းပါပေါကွာတိတ်တ í ရှိတဲ့ပစ္စည်းမျိုးရတာတော့တခြားမတောင်းမနေရေးတဲ့စင်းပြီးငါရှာချင်းနေတော့မယ့်လားကွာဟွန်းဒါတော့ငါဝတ္တနာပါတာပေါကွာရှင်တငယ်ကမုံကတိတ်တ í ရှိတဲ့ကမုံမျိုးနယ်ထဲကပါတာဆိုတော့တကယ်လို့တိတ်တ í ရှိတဲ့ငါပြိုတိမရရင်တော့အပီယုံရရင်လေတိတ်တ í ရှိတဲ့စေစီရင်တွေဒါမှမဟုတ်ရင်ရှင်တငယ်ရုပ်ထုတ်ပြုတ်လုပ်ပြီးစီရင်ပြီးတော့အသုံးပြုတ်လို့ရတယ်လေဟန်ကြတာပေါ့တထက်ရုပ်ထုတ်ကြတော့ဘလို့ပုံစံမျိုးထုရတာလဲပါ ရုပ်တွေလိုမျိုးလားဒါမှမဟုတ်ရင်ဝိစာစောကြီးရုပ်ထုတွေမျိုးလားမဟုတ်ဘူးရှန်တငဲဆိုတာကိုရင်ဘဝရောက်ခါစားကလေးရွယ်ကိုခေါ်တာဒါကြောင့်ရုပ်ထုစီရင်ရင်ကိုရင်လေးတပိပ်ပိုက်ပြီးရက်နေတဲ့ပုံစံမျိုးထွလောက်ကြရတယ်လေဒါကြောင့်ရှန်တငဲကမုံလိုခေါ်ကြတာကိုနောက်တစ်ခုမြေကျန်တာကတောင်လုံးကြော်ဆိုတာဘလို့အပင်မျိုးလေပါဓလဆိုကဥပန်ကောင်းကတောင်လုံးကြော်ပင်နဲ့ပတ်သက်တဲ့အကြောင်းအရာတွေကိုရှာလင်းပြောပြလိုက်လေတော့တယ် အဘပြောမှာပဲဒီအကြောင်းမျိုးသိရတော့တယ်။မင်းဟာရေတဲငုံနေရတဲ့သူဆိုတော့ကမာကောင်းနေနဲ့ငါးတွေအကြောင်းပဲသိမှာပေါ့။ဈေးပင်တွေအကြောင်းဘယ်သိပါ့မလဲ။ဒီလိုနေ့စကားတပြောပြောလှ่นလာကြညာနှိလေပိုင်ချိန်ရောက်တဲ့အခါမှာတဆေးကျုံကိုယောက်ကြလေတော့တယ်။ကျုံဟာအတော်လေးကိုကြီးတယ်။ကျုံမှာတောင်းနေလဲရှိတယ်။ဓဝလဲနေတော့ထူစက်နာလဲရှိနေရမှာတော့မစမ်းလာပါဘူး။ဦးဘန်ကောင်းကတက်တုံးကြီးတွေနဲ့ညှို့နေတဲ့တဆေးကျုံကြီးကိုကြည့်ပြီးတော့အမျက်ချခြားလေတော့တယ်။ဒီလိုနေ့တဏျာရောက်တဲ့အခါလှေကိုရန်လိုက်ကြတယ်။ ဒီကြောင်းချက်တွေကြားထဲကတက်သွားမြေဆိုရင်ဒေါဘုံလည်းရောက်တယ်ဒေါဘုံမှာထူဆန်းတာတွေရှိရေလေဒါလို့ဆိုရင်တော့လှနာတပြုံနားကြပြီးရေဒေါဘုံသွားကြတာပေါ့ဖြစ်နိုင်ရုံတော့ဒေါဘုံမှာတ냐လောက်နေကြကြာရေကောင်းမယ်เนาะဆရာကြီးသဘောကြားသလိုဒါစိတ်စင်ပါဗျာကျွန်တော်တို့ကဒီတစ်ခေါက်လာကြတာတခြားလုပ်တွေလို့ဘုံမဟုတ်ပါဘူးဆရာယုတ်လိုက်ပို့ပြင်းနဲ့ထူဆန်းတာတွေကြီးကြီးမြင်ခြင်းကြလို့နေမောင်းရေစကားကြောင်းဥပန်ကောင်းကကျင်းတ်စွာနဲ့ကောင်းတစ်ချက်ညိပြလိုက်လေတော့တယ်ဒီလိုနဲ့အစာတောက်တွေဝင်းညာစားတောက်ကြာတယ် နီမောင်စိတ်ထဲမှာတော့ထမဲစားတော့နေရရင်လည်းစိတ်မပြောင်းမဲနဲ့ဖြစ်နေတာ။အရင်တစ်ခေါက်ခါလာခဲ့တဲ့လူတည်းဧသုံးကောင်ကိုတွေ့လိမလားလို့စောင့်ကြည့်နေတည်တယ်။ဒါအပြင်သူ့ရဲ့စိတ်ထဲမှာဖုံးဝင်နေတဲ့ကမာနေဆိုတဲ့မိန်းကလေးကိုလည်းသတိရနေတာ။စားတော့ပြည့်တဲ့အခါမှာတော့လိုအပ်တဲ့ပစ္စည်းတွေကိုတဘာထဲယူဆောင်လာတော့တော့ပေါ့ပေါ်တက်ကြရည်။နီမောင်ကဥဆောင်ပြီးတော့ခေါ်သွားချင်တာဖြစ်နေတယ်။ဒီညတော့တောပေါ်မှာပဲအိပ်ကြတာပေါ့။အချိန်လေးရှိတော့ပတ်ဝန်းကျင်တစ်ဝိုက်ကိုလိုက်ကြည့်ချင်ရအောင်။ဒါလို့ပြောပြီးတောအွန့်ကိုလိုက်လံကြည့်ကြတယ်။ ညနေပိုင်းအချိန်ကိုရောက်တော့နေရောင်ခြည်ပြောက်သွားပြီးတောထဲမှာမှောင်စပြုလာပြီ။တဏှာရောက်တော့အတော်အသင့်ချိန်ဝင်တဲ့ကုပေါင်းတစ်ခုကိုတွေ့ရတဲ့အတွက်အချိန်လေးကြည့်ပြီးအတွင်းကဝင်ကစက္ကန့်ချကြာတယ်။ညအုပ်ပိုင်းချိန်မှာထူးထူးခြားခြားမရှိလာပြီ။ညနေပိုင်းရောက်တဲ့ချိန်မှာတော့ကြောက်စရာကောင်းတဲ့အတန်ကိုကြားရပြီ။အဲ့ဒီအတန်นี่ပဲဆရာကြီး။အတန်ကြားရတာတော့ထူးခြားတယ်လို့ပဲ။အဲ့ဒီအတန်ကြားရပြီးဆိုရင်ဖောက်ဝင်နေတဲ့အလောင်းကောင်နဲ့ယောက်လာကြတော့မယ်လေ။ဒါလည်းမစိုးရင်ကြပါနဲ့။ငါစီမှာ တမန်မိစ္ဆာတွေတေးရတဲ့ဘက်တွေလာကိုနိုင်နေစေးဝါတွေပါပါတယ်ခွေဒီလိုနဲ့ထူဆန်းတဲ့အတန်ကိုချက်ပြီးတော့ကြားရတယ်ဒေသေးခြားခြားနားဆိုင်ထောင်းနေပြီးတော့မှဥပန်ကောင်းကပြောတယ်မင်းတို့ဒေသေးခြားခြားနားထောင်းမိရလားပထမကြားရတဲ့အတန် ਨੇ ဒုတိယကြားရတဲ့အတန်အတန်ချင်းမတူဘူးပထမအတန်ကတစုံတယောက်ကရှင့်တငယ်ကိုနှိုးတဲ့အတန်မျိုးပဲနှိုးတယ်ဆိုတာအတန်မရှိတောင်အတတ်ဝင်အောင်နှိုးပြရတာတဆို့နောက်ကြားရတဲ့အတန်ဟောဆရာကြီးနောက်အတန်ကရှင့်တငယ်ထလာပြီးတော့မှ အလေ ne, no ne, isa, u, ာင်းကောင်မျိုးဖောက်သွင်းပေးလိုက်တဲ့အတန်ဖြစ်နေတယ်ဒါကြောင့်ဝိညာဉ်ကိုခေါ်တာပဲနေမောင်းတို့အနေနဲ့ဖောက်ဝင်တဲ့ကိစ္စဖောက်သွင်းတဲ့ကိစ္စတွေအကြောင်းကိုတိတိကျကျတော့မသိပေဘာပဲလဲဖောက်ဝင်ပြီးထလာတဲ့အလောင်းကောင်နေနဲ့တော့တွေ့ဘူးကြရတယ်ဒီလိုပြောဆိုနေစမှာတော့တို့တို့လာတဲ့ခြေတန်းကိုအရင်ကြားရတယ်ဟောလာနေပြီအရင်တွေ့ရတဲ့အလောင်းကောင်တာမန်လူတွေတည်ပြီးတော့မှဖောက်ဝင်တာထလာခြင်းအခုထလာတဲ့အလောင်းကောင်တာမန်လူတရားမဟုတ်ပြီးလူသေးရယ်ပင်ဖြစ်ပြီးတယ် တဲပြီးခဲ့တာရဲ့အနေငယ်ကြပြဖြစ်တဲ့အတွက်ရုပ်ပြက်စင်းပြက်ဖြစ်နေတဲ့လူတရဲ့ကသူတို့ရှိရာစီကိုဥတီလာနေကြတာဖြစ်နေ။လူတရဲ့ဆိုတာအဲ့အာပဲဆရာကြီး။ဘာလဲကွာလူတရဲ့ဆိုတာ။လူလူလူတရဲ့လူလူဖြစ်နေလို့လူတရဲ့လိုခေါ်တာပါဆရာကြီး။မင်းစကားလည်းရှောင်းလိုက်တာကွာ။တရဲ့နဲ့တူတဲ့လူကိုဖောက်ဝင်နေမှာတော့ဖောက်တရဲ့လိုခေါ်ရင်ပုံမကားဘူးလား။တရဲ့ကိုဖောက်ဝင်နေမှာတော့ပိုပြီးတော့ကြောက်စရာကောင်းမှာပေါ့နော်။ ဒလုံနဲ့လူတရေကဂူပေါင်းဝနဲ့မနီမွ í နေရကိုရောင်းလာပြီ။သူရှိနေတဲ့နေရာနဲ့နေမောင်တို့ရှိနေတဲ့နေရာမှာဈာမမီးပုံတပုံသာခြားတယ်။ဘာလာလောက်တာလေ။ဥပန်ကောင်းကမေးလိုက်တဲ့အခါမှာတော့မီးပုံမှာကင်ထားတဲ့အသားကငားကင်တွေကိုလက်ညှိုးထိုးပြပြီးတဟင်းဟင်းနဲ့ပြောလိုက်တယ်။ဒါအောင်စားချင်တာလား။ခေါင်းညိပြလိုက်တယ်။စားချင်နေဆိုရင်ငါမေးတာကိုပြောပြမင်းတို့နေတဲ့နေရာဘယ်မှာလဲ။တောဘက်ကိုလက်ညှိုးထိုးပြပြီးတော့ရှင်တငယ်ဘယ်မှာရှိတလေ။ စောစောကလက်ညှိုးထိုးပြတဲ့နေရာဘက်ကိုလက်ညှိုးထိုးပြတယ်။အဲ့လိုထိုးပြတဲ့ဘက်မှာတောရဲအနောက်ဖက်ပင်ဖြစ်တည်နေမောင်ကတော့အဲ့ဒီနေရာဘက်မှာကြောက်တောင်နဲ့လိုင်ကောင်းတွေရှိတဲ့နေရာဘက်ဖြစ်နေမယ်လို့ခန့်မှန်းမိနေတော့တယ်။အေးကောင်းပြီ။မဲဆားကျရင်လည်းကြွေးမယ်။ငါတို့လည်းအနောက်ချက်မပီးနဲ့။ကိုလိုင်းရဲ့နေရာကကိုပြန်ပြီးတော့ဒီလိုပြောပြီးမိဖို့နာမှာกินထားတဲ့အသားခင်နဲ့ငါးခင်တစ်ခုစီကိုပတ်ပြလိုက်တယ်။လူတရေကပြစ်ချပေးတဲ့အသားခင်ငါးခင်တွေကိုယူပြီးဒေါ်ရဲကိုပြန်ဝင်သွားလိုက်တယ်။ နောက်ထပ်အတန်းလေးမကြရအနောက်ရက်တွေလဲထပ်ပြီးတော့မလာတော့ဘေးအဲရီနီညာကအနောက်ရက်တွေထပ်ရောက်လာအောင်မလဲထင်နေတဲ့အတွက်ဘယ်သူမှမအေးဝင်ကြတာဒါကြောင့်စကားပြောရင်းနဲ့စိုင်းတောက်ရင်နဲ့စောင်းကြတော့လေနောက်ထပ်အနောက်ရက်တွေမလာပြီတော့ဘီမိုးလင်းကန်ပြီးတော့မှတရေတမောအိတ်ကြလေတော့တယ်အိယာမှာနိုးတဲ့ခါကိုယ်လက်တန်းဆင်ပြီးအစင်သင်းရှိတဲ့အစားအသောက်တွေကိုစားတော့ပြီးတော့အပြင်ကိုထွက်ကြတာဘယ်နေရာသွားမလဲဆရာကြီးဒီကနေ့တော့ရှင်တငယ်ဘယ်မှာရှိတလဲဆိုတာလိုက်ရှာရမယ် ဒီကျောင်းမှာရှိတာရော့တည်ကြပါ့မလားညာလူသေးပြောသွားတယ်မဟုတ်လားလူရည်ရတာလည်းညာပြောရင်ပြောလိမ့်မယ်ပြရာလောကသားတွေကတော့မညာတတ်ဘူးတကယ်လို့တွေ့ပြီဆိုရင်ရူလို့လွယ်ပါ့မလားဆရာကြီးတိတ်တိတ်ရှိတဲ့ပြည့်စည်ယူတာပဲလွန်လွန်နဲ့တော့မရပါဘူးလေဒါလို့ပဲစူးစမ်းပြီးတော့ယူရမှာပေါ့ဒါလို့ပြောဆိုကပြည့်စည်တွေကိုတင်စီပြီးရတဲ့နောက်အနောက်ဘက်ကဥတီပြီးတော့ခရီးထွက်ခဲ့ကြလည်တော်တယ်တဏီယာမှာတော့မြင်မားတဲ့ကြောက်ဆောင်ကြောက်တောင်တွေရှိရာဘက်ကိုဆိုက်ဆိုင်ညံ့ညံ့ရောက်သွားတာအောင် အဲ့ဒီနေရာရောက်တော့เจ้าနေရန်ဘောမှာရှင်စေရေးပြီနဲ့မညီမညာရေးထားတဲ့စာလုံးတစ်ချို့ကိုတွေ့ရတယ်။ဟိုမှာเจ้าနေရန်ဘောမှာစာလုံးတွေရေးထားတယ်။ရှင်တငယ်နဲ့တွေ့ချင်ရင်တေတကားမှာဝေတစ်ပလင်ကိုဖြတ်မြေကမ်းဆက်ကိုသွားเจ้าတကားကိုမြင်တော့အပေါက်ဈာကဝင်လာပါတင်လို့ခြင်းတာရလိုက်မယ်။ဒီလိုဆိုရတဲ့စာဒါဥပန်ကောင်းကတော့ခဲတံနဲ့စာရွက်အောက်တခုပေါ်မှာအဲ့ဒီစာရိုက်တီကိုကိုရူတယ်။ဘီးမပြောတာ။ဒီကျုံးဘောမှာလူတွေရှင့်လာတော့တိတ်ကြပြီ။ ဘလို့ကြောင့်လေဆရာကြီးဒီစာမျိုးဆိုတာလူမရှိနိုင်မှာပေါ့ဝိညာဉ်တွေပဲဖြစ်ဖြစ်လူတည်းရယ်ရာပဲဖြစ်ဖြစ်ဖေးရည်တပမလဲဘာကြောင့်ရေးထတာလဲဆရာကြီးငါတို့ကလည်းညုံပေးခဲ့တာပဲဖြစ်မှာပေါ့ရေးထတာတိတ်ကြသေးပုံမရဘူးတချို့နေရာတွေမှာရှွမ်းနာမချောက်သေးဘူးလေတတကားဆိုတာပါလဲပါမင်းတို့ကလေတတကားတို့တပ်ပလင်တို့ကမတိတ်ကြပြန်ဘူးလားတတကားဆိုတာအောက်ရောအပေါ်ပါတပ်တယ်ပင်နဲ့ဖြည့်နေပြီမဲအလဲနေရာမှာတကားပေါ့လို့ကွင်းပေါ့ကြီးဖြည့်နေတာကိုပြောတာတပ်ပလင်ဆိုတာက သစ်ပင်ကိုခါတော့ကနေပိုင်းဖြတ်ထားတော့သစ်ပင်ငုတ်ကပလင်းလုံးပုံသဏ္ဍာန်ဖြစ်နေတာကိုပြောတာကွဲ့ကျွန်တော်စဉ်းစားမိတာကတော့တ रु ကတော့ကျွန်တော်တို့တီချုံးပေါ်ရောက်နေတာသိတဲ့ပုံပဲဒါကြောင့်ထောင်ချောက်ဆင်တာများဖြစ်နေမလားလို့စဉ်းစားနေတာဒါလဲဖြစ်နိုင်စရာရှိပါတယ်ဒါကြောင့်ဘယ်နေရာသွားသွား봐ပဲလုံးလုံးတရိပ်ရှိချောက်ပေါ်တော့လို့ရနေတော့အခုဘယ်လိုလုပ်ကြမလဲဆရာကြီးသူကလမ်းညောပေးထားမှာတော့ငါတို့ကလည်းစီချင်းနဲ့သဘောနဲ့ဖြစ်နိုင်စရာရှိရဲ့လေဒါကြောင့်ဒီနေရာတော့ရောက်နေမှာတော့ သူလမ်းညွန်ပေးခဲ့တဲ့အတိုင်းသွားကြည့်ကြရင်မကောင်းပေဘူးလားကောင်းပါတယ်ဆရာကြီးသဘောကျတယ်လို့တော်တာလုပ်ပါကျွန်တော်တို့၃ရက်ကတော့ဘာမှမကြောက်တတ်ပါဘူးနောက်ကလိုက်ဖို့အသင့်ပါပဲတခြားသူပြောတာတွေရောရှာလို့လွယ်ပါမလားဆရာကြီးရဲ့ငါထင်ကတော့ဒီပတ်ဝန်းကျင်မှာပဲရှိမယ်လို့ထင်တယ်လိုက်ရှာကြည့်ကြတာပေါ့ဒီလိုပြောဆိုပြီးကြောက်နေရမှာစာရီရေးထားတဲ့နေရာကနေထွက်ခဲတယ်။နေမောင်းစစ်ထင်းမှာတော့အတွေ့အကြုံပါလာတယ်တခြားမဟုတ်ပါဘူးတို့နေတဲ့အချိန်မှာလူသူမနည်းတဲ့ပင်လယ်မှာရှိတဲ့ကျွန်းလေးပေါ်မှာဖြစ်ပြီးတယ် လူသူမနည်းတဲ့ကျောမှာစာရင်းနိုင်နေသူရှိတဲ့အတွက်စိတ်ထဲမှာအံ့ဩခြင်းဖြစ်နေတာကိုတွေးနေကြတာဖြစ်ပြီးတဏှာအောင်ရောက်တော့ထိုးကျတဲ့မြင်ကွင်းတစ်ခုကိုတွေ့ရတယ်။တတကားပေါက်ကြီးကိုစတင်တွေ့ရခြင်းတာဖြစ်ပြီးတတကားကိုတော့တွေးပြီးဒါဖြင့်အဲ့ဒီနေရာဝင်သွားကြမှာပေါ့တတကားပေါက်တွင်ကမဝင်မီအခြေအနေကိုကြည့်ရတယ်။ဒါပေမဲ့ထူးထူးခြားခြားတော့ဘာမှမတွေ့ရပြီးဒါကြောင့်စာညောပါမအတိုင်းတတကားပေါက်မှာဖြတ်ဝင်သွားကြတယ်။ တ르ကားဘောက်ကနေကြော်တော့တဏီယာမှာတပ်ပင်ငုတ်တူကြီးကိုတွေ့ရပြန်နေတပ်ပလင်တော်တွေ့ပြန်ပြီတပ်ပလင်ကိုတွေ့ပြီဆိုတော့ဒီနေရာဖြတ်ပြီးတော့မြစ်ဆန္နာရောက်တဲ့အထိသွားရမှာမဟုတ်လားပါဟုတ်တယ်အဲ့ဒီတိုင်မှာအောင်းစရာပဲเนาะဒီလူမျိုးတွေဘာတို့ပါများကြမ်းကြမ်းဖမ်းဖမ်းလမ်းညွတ်ပေးနေရတယ်မသိပါဘူးငါတို့ကမသိပေမဲ့ငါတို့ကသိနေတယ်တံယောက်ကလမ်းညွတ်ပေးတာပဲဖြစ်မှာပေါ့ဒီလိုပြောဆိုကအနောက်ဘက်ကိုဦးတည်ပြီးတော့သွားကြပြန်နေ နီမောင်တို့လေးယောက်ဟာတတိုးရဲမထွက်ပြီးတော့ပင်လေကန်စားဘက်ကိုသွားကြတယ်။အဲ့ဒီနေရာတဝိုင်းမှာရှိတဲ့ကြောက်ဆောင်ကြီးတွေကတောင်တလုံးစာများမြင့်နေတယ်။ဒီနေရာမှာကြောက်ရကားရှိလိမ့်မယ်။တတိချာချာရှာကြည့်ကြဟိ။ဘယ်နေရာမှာရှာမလဲဗာ။ကြောက်ရကန်းစုမှာတော့ကြောက်နေရာနေမှာပဲရှိမှာပေါ့။အဲ့ဒီနေရာမှာရှာကြည့်ပေါ့။ဒီလိုပြောတဲ့အတွက်နီမောင်တို့၃ယောက်ကလူစုခွဲပြီးအဲ့ဒီနေရာတဝိုင်းမှာရှိတဲ့ကြောက်တုံးတွေကြောက်နေရာတွေကိုလိုက်လံခြေချလည်တော်တယ်။ ဒါလို့နဲ့နေမောင်ကသူ့နဲ့အနီးဆုံးမှာရှိနေတဲ့လှိုင်ကောင်းပေါက်တစ်ခုအတွင်းကိုဝင်လိုက်တယ်။အထဲမှာတော့ရေတစ်ပိုင်း၊ကုန်းတစ်ပိုင်းအနိထားမျိုးတွေ့ရတယ်။အတွင်ဘက်မှာထူချမှုတစ်ခုရှိနေတယ်။လေးတောင်ပုံမှန်တဲ့အပေါဝါမှာကြောက်ပြាច់ကြဲရှိနေတာ။အနီးကပ်ကြည့်တော့မှအပေါဝါတစ်ခုကိုကြောက်ချက်ကြီးနဲ့ပိတ်ထားတာကိုတွေ့ရတယ်။ကြောက်တကားဆိုတာဒါပဲဖြစ်ရမယ်။ဒါလို့ပြောနေတဲ့အတွက်အလုံးကဝိုင်းကြီးကြတာ။သူ့ရဲ့စာညွန်းလေးမှပါတဲ့ကြောက်တကားဆိုတာဒါပဲဖြစ်မှာပါ။စာညွန်းလေးမှာတော့ကြောက်တကားကိုမြင်တော့ အပေါက်ကြားကဝင်ရမယ်လို့ပါတယ်။ဒီကြော်ကားချက်ကိုဖယ်လိုက်ပြီဆိုရင်အပေါက်ရှိမယ်လို့ထင်နေတယ်။ဒီနောက်မှာတော့ကြော်ကားချက်နဲ့တူတဲ့နေရာကိုနေမောင်တို့၃ရက်ကြာလက်နဲ့တွန်းကြည့်ရာပထမတော့မထူကြပါဘူး။၃ရက်အာနဲ့ဖြိုင်တွန်းတွန်းကြည့်တော့မှအနည်းငယ်ရွေ့လာတယ်။ဒါကြောင့်အစာိုက်ပြီးတွန်းလိုက်ရာတကြွေကြွေနဲ့အတံမြီးပြီးဟသွားနေတော့တယ်။အရိခိုက်မှာပဲသူတို့ဟာထားခဲ့တဲ့ကြောက်ပြချက်ကြီးကတဖြည်းဖြည်းနဲ့ပြန်လှည့်ပိတ်သွားနေတော့တယ်။ကြော်ကားချက်ကြီးပိတ်သွားတော့လေပြန်ဖွင့်ရနိုင်တယ်လို့တွေးမိတဲ့အတွက် သွားပြီးတော့တွန်းကြည့်တော့လေနည်းနည်းမှမလှုပ်တော့ပြီတွန်းဖွက်လို့တော့ရရယ်ပိတ်သွားပြီရင်ဆွဲဖွက်လို့တော့မရတော့ဘူးအแทဲဝင်ကြည့်ကြသေးတာပေါ့တဏှာမှာတော့ထပ်ပေါက်ရှိခြင်းရှိမှာပဲလေဒီလိုပြောဆိုတိုင်းမင်းကအတွင်းငုံဝင်ခဲ့ကြတာတဏှာရောက်တော့ထူဆတ်တဲ့မြင်ကွင်းကိုတွေ့ရတယ်အတွင်းတချိန်မှာရည်ရိုင်ကဲသို့ဖြစ်နေတဲ့နေရာတစ်ခုကိုတွေ့ရချင်တာဖြစ်ပြီးအဲ့ဒီထဲမှာတော့မရေတွဲနှိုင်းလာအောင်များပြားလာတဲ့ကမာကောင်တွေကိုတွေ့ရတယ် အဝကောင်ကစိတ်ဝင်စားတော့လေပလင်းရှာဖွေနေကြတဲ့နေမောင်တို့တောင်းယောက်ကတော့မြားဆွာစိတ်ဝင်စားကြတာကမာကောင်นี่အများကြီးပါလားအေးဟုတ်တယ်အများကြီးပါလားဟုတ်တယ်ဗန်နီယားဘလို့ဒီကူရေကိုရောက်နေလည်းမသိပါဘူးတောင်းယောက်ကပင်လေတည်းကကမာကောင်นี่ဖမ်းယူလာပြီးတော့ဒီရိုင်အင်းထဲမှာထេរထားရလားမြန်မာမမသိတာနေမောင်စိတ်ထဲမှာတော့ဒစုံတစ်ခုကိုတရိပ်ရပြန်နေအရင်တခါအဲ့ရီကျုံကိုရောက်ခဲ့စဉ်ကကမာနီနဲ့တွေ့ခဲ့တယ်ကမာနီမှာဖုံးဝင်နေတဲ့အလောင်းတလောင်းဖြစ်တယ် သူနဲ့တွေ့စဉ်ကသူတို့နေခဲ့တဲ့ ുകൂ ရဲမှာရှင်တငယ်လေးရှိတယ်။ကမာကောင်ညအများကြီးစုပုံထားတဲ့နေရာတနေရာရှိတယ်ဆိုတဲ့အကြောင်းကိုတတိပြင်ရလည်တော်တယ်။ဒီတိုင်းဆိုရင်ဒီ ുകൂ ရဲမှာကမာဏီတို့များရှိနေကြသလားဒါလို့လေတွေးမိတာ။ဟန်ကြပြီဟဲ့တကယ်လို့ဒီ ുകൂ ရဲမှာတခြားဟာမတွေ့ရင်တော့အပြန်ကြအောင်ကမာကောင်ညထဲပြီးတော့ပြန်ချမယ်။ကမာကောင်ညတဲပွားနောက်ထားဒီ ുകൂ ရဲရအပြင်ကိုဘယ်လိုရောက်အောင်ထွက်ရမလဲဆိုတာအရင်စဉ်းစားထားပါဦး။ ဒီနာမှာတော့အဲဗီနီယာကနေရှေ့ကိုဆက်လျှောက်လာတဲ့အခါတဏီယာရောက်တော့နောက်ထပ်ထိုးချမှုတစ်ခုကိုတွေ့ရတယ်။အတွင်ဘက်မှာကြောက်ပလင်လိုမျိုးကြောက်တုံးကြီးတလုံးရှိနေပြီးအဲ့ဒီကြောက်တုံးပေါ်မှာတော့ရုပ်ထုငယ်တစ်ခုရှိနေတာ။ဥပဗကောင်ကစိတ်ဝင်စားလို့ရုပ်ထုအနီကိုတို့ကက်ကြည့်လိုက်တယ်။ရှင့်တငယ်ရုပ်ထုဖြစ်နေပြီ။ထူတာတော့နှစ်ပေါင်းအတော်ဟုတ်ကြာပြီလို့ထင်နေတော့ပုံမှန်ထဏံအောင်တိတ်ပြီးတော့မပြီးပြင်းတော့ဘူး။ဒါပေမဲ့တိတ်ရိပ်ရှိပုံတော့ရရတယ်။ရုပ်ထုကသာရင်းကြီးရင်မော်ရီကက်နေပြီမဲ့တို့ကင်ထားတဲ့တောင်းဝေးရတော့နည်းနည်းထိုးကြတယ်။ နီမောင်ဟိုမှာလာနေကြပြီ။စောထီတရီပေးလိုက်တော့မှလဲ့ကျင်းလိုက်တယ်။ကြောက်စရာကောင်းတဲ့မျက်နှာမျိုးနဲ့သူတို့ကတိုက်ခိုက်ရင်ထွက်လာတဲ့လူတရေရီမှာ20 30ခန်းရှိတယ်။နေမောင်တို့မှာလူ2ရောက်လို့သာဆိုတော့လေဥပန်ကောင်ထမ်းမှာဆေးလွင့်အိနေတံဝေတစ်ချောင်းကလွေပြီးတခြားမြေတီလ ན་ လတ်မှမပါပီးနေမောင်တို့3ရောက်မှလည်းဓာတ်တက်စီလောက်သာပါလာကြတာ။ဘသူတွေလဲရန်သူတွေမှဟုတ်ပါဘူး။ဒါအတွက်ရောက်လာကြတာလေရှင်တငယ်ကိုမြင်ဘူးချင်လို့ပါ။ ဒီကူတဲ့ဟိုအပြင်းလူတွေလာလို့မရဘူး။ရောက်လာရင်လည်းပြန်ထွက်ခွင်ပြေးဘူး။ပြန်ထွက်ခွင်ပြေးလိုက်ပြီဆိုရင်ငါတို့နေရတဲ့နေရာကိုတခြားသူတွေတိတ်ပြီးရောက်လာကြနိုင်တယ်။ဒါတော့တတ်ပြရမယ်။ကျုပ်တို့ကယန်သူတွေလည်းမဟုတ်ပါဘူး။ရမ်မူရောက်လည်းလာတာမဟုတ်ပါဘူး။မင်းတို့ကဒါယန်သူတွေမဟုတ်ဘူးလို့ပြောတယ်။အခုလာတဲ့သူတွေထဲမှာငါ့လူတွေကိုတတ်ခဲတဲ့ယန်သူတွေပါတယ်။ဒီစကားကြတော့နေမောင်ကတဘောပေါက်သွားလိမ့်ပြီးမေရီချိုနဲ့အတူပါလာတဲ့ကလူတရေတွေနဲ့တိုက်ခိုက်ကြစဉ်လူတရေတွေကသူတို့သုံးယောက်ကိုမတ်မိကြဟန်ရှိတယ်။ ဒါကြောင့်ရှေ့ကိုထွက်သွားပြီးအချိုးအချောင်းပြောပြရတယ်။ကျွန်တော်တို့ကရန်သူတွေမဟုတ်ပါဘူး။အလौတမားတွေအနေနဲ့တို့တို့ခေါ်လာလို့လိုက်ခဲ့တာပါ။သူတို့ကိုကျွန်တော်တို့လည်းတရားမှမတတ်ခဲ့ပါဘူး။ကောင်းပြီလေ။မင်းတို့လည်းတော့ဆယ်မတတ်သေးပါဘူး။ဒါပေမဲ့ဒီကူတွေကပြန်ထွက်ခွင်တော့မပြေးနိုင်ဘူး။ဒီလိုပြောဆိုတာသူတို့နေတဲ့နေရာကိုခေါ်သွားလို့ရတယ်။တနည်းအားရောက်တော့လေးတိုင်စင်ထိုးပြီးတင်ထားတဲ့လူသင်းရဲအောင်းမျိုးတွေ့ရတယ်။သိပြီးသားအောင်းမျိုးဘာကြောင့်ဒီမှာထားရလဲ။သူတို့ကဖောက်သွင်းတတ်တဲ့ပညာတတ်ပုံရတယ်။ ပညာတတ်ရင်တေးပြီးသားအလောင်းကိုဖုတ်သွင်းပြီးတော့တုံးလို့ရတယ်လေ။ခမရုံးလူတွေထမ်းရရထိုင်စိတ်ကုပေးပါမယ်။ကျွန်တော်ကစိတ်ဆရာတယောက်ပါ။ကဲ၊ရောက်တော့ရောက်ခိုက်ကုတို့ယူလိုက်ကြအောင်ဟိ။တလူပြောစို့ကစိတ်ကုပေးရင်ပြင်စင်းနေ။နေမောင်တို့လင်းယောက်ကိုရန်သူမဟုတ်မှန်းသိသွားတဲ့အခါမှာလူတဲရီကလည်းသူတို့အနီးကနေခါသားကြတယ်။နေမောင်တို့တောင်းယောက်ကဥပန်ကိုင်းစိတ်ခိုင်းသမ ्या တွေကိုလိုအပ်တာမှန်သမ ्या လှုပ်ပေးတယ်။ ဂျင်ရွေးပူပူနဲ့ဈေးတိုက်ပေးတဲ့အခါအပြောင်းဝင်နေတဲ့သူတွေလည်းတက်တာသွားပြီးတော့ဒံယာရပီအိုဟိညီညူတန်တွေလည်းရောသွားလီတော့တယ်။အဲဒီတော့မှအဖိုးကြီးကလည်းသူတို့ကိုယုံကြည်သွားဟန်တူတယ်။ကျေးဇူးတင်တဲ့အမှုရာမျိုးတွေ့ရတယ်။အဲဒီလိုကဲတော့နေမောင်တို့ဈေးကူပေးနေစမှာ구ရဲကိုလူတယောက်ဝင်လာတယ်။ကမာနီတာဖြစ်နေတယ်။သူမရောက်လာတော့နေမောင်က"နေရဒီ구ရဲမှာနေရလား"ဟုတ်တယ်။"ဒါဖြင့်နေရဖောက်ဝင်နေရအောင်မဟုတ်ဘူးပေါ့နော်။နေရဘာကြောင့်ရန့်သူတွေဒီကျောင်းကိုခေါ်လာတာလဲ" ငါခေါ်လာတာမဟုတ်ပါဘူး။သူတို့ခေါ်လို့လိုင်းလာတာပါ။လူတည်းရဲနဲ့တွေ့ရော်လေ။တယောက်ကမှရမ်းမမူခဲ့ပါဘူး။ငါသိပါတယ်။ဒါကြောင့်လည်းနင်တို့ခုချိန်ထိအသက်ရှင်ဝင်ရနေတာပေါ့။ဒီကူရဲမှာနင်တို့ထမင်းကျွေးလိုက်တဲ့လူတည်းရဲပဲရှိကြတယ်လေ။ဘာပဲဖြစ်ဖြစ်ပါငါတို့အတွက်ကိုချမ်းသာပေးတာကျေးဇူးတင်ပါတယ်။တထက်ငါတို့ဒီကူရဲရအောင်လမ်းညွှန်ပေးတာနေမဲလား။ကမာနီရခေါင်းကြီးပြနေတယ်။ဒီနောက်မှာတော့အဖိုးကြီးကသူတို့၂ယောက်ကိုသူတို့နေတဲ့နေရာကိုခေါ်သားပြီးအစာတောက်တည်းကျွေးမှုတွေ ညပိုင်းချိန်ရောက်တဲ့အချိန်မှာတော့မိဘုံမိနာမှာဝိုင်းထိုင်နေတဲ့အဖိုးရယသူတို့အကြောင်းကိုပြောပြတယ်။အဖိုးရရဲ့နာမည်ကဆန်နီးဖြစ်တယ်။သူဟာရိုးတရရလူမျိုးဖြစ်ပြီးအရင်ကပင်လယ်ဒဏ်များအလုံးနဲ့အတန်မူဝမ်းကြောင့်ပြုတ်ခဲ့ရတဲ့သူ။သူနဲ့အတူလက်တွဲလှောက်ခံခဲ့တဲ့သူမှာနတာဒတ်ဆိုတဲ့သူမြန်မာနိုင်ငံပင်လယ်ကမ်းရိုးတန်းဒေတာတွေကိုအင်္ဂလိပ်တွေရမလာခင်အချိန်ကပင်လယ်ဒဏ်များတွေခေကောင်းခဲ့ကြတယ်။နတာဒတ်နဲ့ဆန်နီးတို့နှစ်ယောက်မှာအတူတူပူပေါင်းပြီးတော့ပင်လယ်ဒဏ်များလုပ်ငန်းကိုလှောက်ခံခဲ့ကြတာ။ ရွှေငွေရတနာတွေရလာပြီဆိုရင်လည်းခွဲဝေရကြရတယ်။စန္ဒိယအမိသားစုတွေရှိတယ်။နောက်ပိုင်းအင်္ဂလိပ်တွေဝင်ရောက်လာပြီးတော့ကံယူရန်တရှောင်းတဲ့ပင်လယ်ပြင်နေရာအနှံ့တွေမှာကျင်းလေစားနေကြတဲ့ပင်လယ်ဓားတွေကိုရေထဲသဲမောတွေနဲ့တိုက်ခိုက်ပြီးလိုက်လံနှိမ်နှဲအခါမှာတကွဲတပြားစီဖြစ်ပြီးတော့ထွက်ပြေးကြရတယ်။စန္ဒိယလည်းမိသားစုတွေတဝဲတွေကိုပါခေါ်ပြီးတော့ကတ်တူလေးတစ်စင်းနဲ့ပင်လယ်ထဲမှာကျွန်းတကျွန်းကိုထွက်ပြေးကာခြေရာဖျောက်ခဲ့တယ်။သူတို့နဲ့အတူစုဆောင်းထားတဲ့ရွှေငွေရတနာတွေလည်းပါလာတယ်။ တတို့ရောက်လာစားအချိန်ကပင်နေထဲမှာရှိတဲ့ကျုံတွေမှာလူတွေအရောက်နေထိုင်ကြသေးတယ်မရှိကြပါဘူး။ဒါကြောင့်တဏျာဘေးတဏျာတကြုံမေးတကြုံရွှေပြောင်းနေထိုင်ရင်ကနေဒီကနေ့နေတဲ့ကျုံကိုရောက်လာကြခြင်းသာဖြစ်ပြီးကျုပ်တို့ဒီကျုံပေါ်ရောက်လာကြတော့ဟောဒီကျုံမြီမလေးအသက်အံ့များပါပဲ။ကျုပ်ခေါ်လာတဲ့မိသားစုရီကတော့တိတ်သွားပါပြီ။အခုတော့ကျုပ်တို့မြေဖို့နေရောက်နေတဲ့တပည့်တွေပဲကျန်တော့တယ်။ဒါဖြင့်ယူလာတဲ့ရွှေငွေရတနာတွေလည်းဒီမှာပဲရှိနေသေးတာပေါ့နော်။ရှိပါတယ်။တဏျာမှာဝတ်ထားပါတယ် ဒီကြောင်ပေါ်မှာတော့ဒိယနာရီကဘာမှအတော့မှင်ချပါဘူးရန္နာပြစ္စည်းမျိုးယူပြီးတော့ခမားတို့မြေဖုန်ညောက်တဏီရာသွားပြီးတော့အခြေချနေပိုမကောင်းဘူးလားမဖြစ်ပါဘူးကျုပ်ကတော့သူတို့ထားခဲ့ပြီးတဏီယောက်ထွက်သွားဖို့ဆိုတာဘယ်လုံးနီးမှမဖြစ်နိုင်တော့ဘူးသူ့အတွက်သာတတ်သက်မေးအောင်ပဲဂူထဲမှာတွေ့ခဲ့တဲ့ရုပ်ထုကဘာရုပ်ထုလဲဗျရှင်တငယ်ရုပ်ထုပါပဲဒီရုပ်ထုကတိတ်တိတ်ရှိသလားရုပ်ထုထက်သူ့လက်ထဲမှာခြင်ထားတဲ့တောင်းပြားအစွဲထက်တာဒီရုပ်ထုကခမားလှူထားတာလား ဟုတ်ပါဘူးရှေးကလေးကရှိနေတာတောင်းဝဲကိုဘလို့အတုံးချတာလေဒီတိုင်းတော့ယူလို့မရဘူးရှင်တငယ်ရေထားထဝိညာဉ်တွေလာကြလာကြလို့သူเจ้าအောင်အော်ပြီးတော့နှို့တော်မှာအသက်ဝင်လာတာအဲ့ဒီတော့မှသူ့လက်ထရတောင်းဝဲကိုယူလို့ရတယ်လေတောင်းဝဲကဘလို့ဆွန်းတယ်လေအသက်မရှိရဲ့အလောင်းခေါင်ကိုရှင်တငယ်တောင်းဝဲနဲ့ထိပ်ပြီးတော့အလောင်းခေါင်ရေထားထဝိညာဉ်တွေလာကြလာကြလို့ပြောရင်ဖောက်ဝင်ပြီးတော့ထာနာကြတယ်ဒါလိုထာနာရင်ကိုယ်စီခိုင်းတဲ့အတိုင်းလုပ်ပြကြတယ်လေ ဒီကူထဲမှာတေးဗီတာလောင်းတွေတည်တိုင်းထတာအင်းတို့အတုံချဘူးလားဟုတ်ပါတယ်တလုံးကရန်သူတွေနဲ့တိုက်ခိုက်နေတဲ့တေးတော့ကြတဲ့သူတွေပါအဲ့ဒီသူတွေကခမရိုးကဘာကြောင့်အန်နေမပြေးတာလဲနတ်တာတည့်ရဲ့အဆက်အသွယ်တွေပဲဖြစ်မှာပေါ့ကျောက်စီမှာပါလာတဲ့ရွှေငွေရတနာတွေကိုလိုက်ပြီးတော့ရှာဖွေနေကြတာဖြစ်မှာပေါ့ဒီလူတွေလက်ထဲ ው တော့ဘလုံးနည်းနဲ့မှအပါမခံနိုင်ဘူးအဲ့ဒီတော့မှမေယူတို့အဖွဲ့အဲ့ဒီကျုံကိုတကူတက ாய் ရောက်လာကြတဲ့ပုံတွေကိုသဘောပေါက်ကြလေတော့တယ်အချိန်ကညနေပိုင်းချိန်ကိုရောက်နေပြီ တဆေကြုံတစ်ခုလုံးတိတ်ဆိတ်ငြိမ်သက်နေတာနင်းဥစားတွေ့တော့ဖုတ်ဝင်နေတဲ့လူတရားလိုထင်နေမိတာအခုမှမဟုတ်မှန်တီတော့မှစိတ်မကောင်းဖြစ်နေတာရော့သွားတော့တယ်နေရာငါ့အတွက်ဘာကြောင့်စိတ်မကောင်းဖြစ်နေရလဲအတတ်ငယ်ငယ်နဲ့ဖုတ်ကောင်ပေါ်ကရောက်နေရလို့စိတ်မကောင်းဖြစ်နေရတာနေရီထားတဲ့ဆောင်တော်တွေ့လို့ငါတို့ထီတို့ရောက်ခဲ့ကြတာပဲလေအဲ့လိုဆောင်မျိုးတွေရေးထားအောင်လို့နင်းဥဘာလို့တင်ပေးရလဲအဖို့တင်ပေးထားတာသူခိုင်းလို့ငါရေးရတာဘာကြောင့်လဲနင်းတို့၃ယောက်က သူမိန်းမတွေနဲ့အတူပါလာပြီတော့ငါတို့တို့တွေကိုတတ်ခဲ့ရလို့ထင်နေတာဒါကြောင့်ကျုံးမောင်ရောက်လာတော့ငါတို့နေတဲ့구ရဲရအောင်ခေါ်ပြီးပြန်တတ်လို့ထောင်ချောက်ဆင်နေကြတာပဲလေ구ရဲရောက်လာပြီးတော့ရန်သူတွေမဟုတ်မှန်တီတော့မှအသက်ချမ်းသာ꽌ပေးလိုက်တာတော်သေးရပါဗောသူတို့ ਨੇ ပါလာတာကနင်းတော့အန်နေပေးချင်လို့မဟုတ်ပါဘူးသူတို့ခေါ်လို့လိုက်ကြတာပါတတက်ဒီ구ရဲမှာပဲတတက်တလုံးနေတော့မှာလားဒီမှာမနေလို့ဘယ်နေရာမှာနေတော့မှာလဲငါတို့မှာအကူစရာဆွေမျိုးသားချင်းမှမရှိတော့တာ နင်ဖ <py> ိ it, so like ုးကတော့သူ့လူတွေရှိတဲ့နေရာမှာပဲတသက်လုံးနေမယ်လို့ဆုံးဖြတ်ထားပုံရတယ်နော်။နေရအောင်ဒီကူထဲမှာနေရတာကြုံလို့လား။မပြော်ပါဘူး။အဲ့လို့ဆိုရင်ငါတို့နဲ့ပြန်လိုက်ခဲ့ပါလား။ငါတို့ပြန်နေဖို့ခေါ်သားမယ်လေ။ဟိုရောက်တော့ငါဘာသူနဲ့နေရမှာလဲ။ငါတို့နဲ့နေရမှာပေါ့။နင်တို့ကတသက်လုံးခေါ်ထားမှာမလို့လား။နေနေမယ်ဆိုရင်တော့ခေါ်ထားမှာပေါ့။ဆွေမျိုးသားချင်းလေးမတော်ဘဲနဲ့တသက်လုံးအတူနေလို့ဖြစ်မှာလေလား။ဖြစ်ပါတယ်။ဒါစင်းနေလို့မနေချင်ရင်ဆွေမျိုးသားချင်းလုံးနေပေါ့။ ငါပြောတာကိုသဘောပေါက်တယ်မလား။နင်သဘောတူတယ်ဆိုရင်ငါနည်းကိုလက်ထပ်ပြီးတော့ယူမယ်။ပြီးရင်တသက်လုံးခေါ်ထားမယ်။ငါ့ကိုသဘောကျလို့ဒီစကားပြောတာလား။ငါမှရောသဘောကျစရာတွေတွေးမိလို့လား။နင့်စီမှာငါသဘောကျတာတွေရှိပါတယ်။ရိုးသားခြင်းနဲ့အပြစ်ကင်းစင်ခြင်းပါပဲ။လူတစ်ယောက်ရဲ့အလားအပါတွေထက်စိတ်ထားဖြူစင်ခြင်းဟာပိုပြီးတော့နှက်တတ်ဖို့ကောင်းတယ်။ငါနည်းကိုတွဲစားကြရသဘောကျနေတာ။ငါပြောတာဘလို့သဘောရတယ်လေ။အဖိုးကိုပြောပြရအောင်မေ။နင်သဘောအောင်哦 ဘာမှပြန်ပြောမပေးဘဲနဲ့ခေါင်းငုံထားနေတယ်။ဒါကြောင့်သူမလက်ကလေးကိုကင်ပြီးတော့မေးတယ်။ငါ့အထာမျိုးတွေမသိသေးဘူး။ဒါပေမဲ့နင်နဲ့နှစ်ယောက်တည်းနေရတာစိတ်ထင်းမှာဘလို့ဖြစ်နေမှန်းမသိပါဘူး။နင်ပြောနေရမဟုတ်လား။အင်းဟုတ်တယ်။အဲလိုဆိုရင်တတက်လောင်းငါတို့နှစ်ယောက်အတူတူနေသားကြမယ်နော်။ငါတို့ပြန်ငံနေတော့နင်ဖိုးစီမှာခွင်တော်ပြီးတစ်ခါရက်ခေါ်တော့မယ်။နင်သဘောတူတယ်မလား။ဒီတစ်ခါမှခေါင်းကြီးပြရတဲ့အတွက်နေမောင်ကသူမကိုလေးကိုဆွဲယူပြီးပွေဖန်ထားလိုက်လေတော့တယ်။ အေဗီနီညာကသူတို့တွေကတော့အလှဆုံးညတညဖြစ်လာခဲ့တယ်။နောက်တနည်းမနက်ပစောစောပိုင်းအချိန်မှာတော့တစီကျုံးကိုစက်လီတစ်စင်းရောက်လာတယ်။မေရီချူနဲ့တူမရဲ့ဖခင်၊နတ်တာဓာတ်တို့လိုက်ပါလာတဲ့စက်လီ။စက်လီပေါ်မှာတော့လူ၂၀ခန့်ပါလာပြီးတနက်တွေကလည်းလူ၁၀တက်စီပါလာတာ။သူတို့ဒီကျုံးမှာရှိနေဆိုတာသိကြရဲ့လား။ငါကြည့်ရတော့လူရဲလူချင်းမတွေ့ရပါဘူး။ကျမတို့ရင်တခေါက်လာတော့ကသူတို့ကိုတွေ့ကြရတယ်။သူတို့ကဂူရီထဲမှာပုန်းနေကြလေ။ ဒါလို့နဲ့ဂူရဲကိုရောက်တော့နေမောင်တို့ထားခဲ့တဲ့လေကိုတွေ့တယ်။လေပေါ်မှာတော့လူမရှိပဲ။သူတို့ဒီဂူရဲကိုရောက်နေကြတယ်။ဘသူတွေကိုပြောတာလဲ။တခါတော့ကလမ်းပြခေါ်လာခဲ့တဲ့နေမောင်တို့လေဆိုတာမှတ်မိတယ်မလား။ဘလို့လုံးမလဲ။သူတို့နောက်လိုက်သွားရင်ပူကောင်းမှာပေါ့။ဒီလိုတိုင်ပင်ပြီးဆက်လေပေါ်မှာလူငါယောက်ခန့်ထားခဲ့ပြီးတော့လူဆင်ငါယောက်ခန့်တော့ဘုတ်ကိုတက်ချလိုက်တော့တယ်။ဒီနောက်မှာနေရာနဲ့လိုက်လံရှာဖွေရင်းနဲ့ကြော်ကားရှိတဲ့နေရာရောက်သွားကြတယ်။ အဲရီခိုင်မှာပဲလှိုင်းကောင်တွင်းကနေကြောက်စရာကောင်းတဲ့အတန်ကြီးရောက်ထွက်ပေါ်လာတာ။၆ချောင်းပွေရာကောင်တဲ့အတန်ကြီးကိုကြားတဲ့အခါနာတာထက်တို့မှာကြီးကန်တောင်မောင်ကြိတ်ကြရည်။အဲရီခိုင်မှာပဲသူတို့ဝင်လာတဲ့နေရာဘက်ကနေလက်က ਾਇ ယာခြေက ਾਇ ယာနဲ့အလောင်းကောင်တချို့ဝင်လာတယ်။ဘာရည်လဲလူတွေလည်းမဟုတ်ပါလား။ဖုံးဝင်နေတဲ့အလောင်းကောင်တွေတနက်နဲ့ပြစ်ကြ။ပျော်ပျော်ဆိုဆိုတနက်နဲ့ပြစ်ကြ။လှိုင်းကောင်ထဲမှာပဲ့တန်တန်တွေနဲ့စုညာန်သွားနေတော်တယ်။ တယ <gr ace Cal ais> ်လ <es Four> ိ <ALLY> <net> ု့ ਨੇ အလုံးအထဲကိုရောက်တော့ကျောင်းရကအချက်ကြီးကိုပြန်ပိတ်လိုက်တယ်။နာတာဓာတ်တို့မှာပါလာရေးလက်နဲ့တွေနဲ့လူနယ်တရိစ္ဆာန်တွေကိုနှိမ့်နှင်းလိုရတော့လဲဖုန်ဝင်နေရဲ့အလောင်းကောင်တွေတော့ပြစ်ခတ်တဲ့နေရာမှာဘသူ့ဟောမှာမထီအောင်ပြီ။တိုက်ပွဲရပုံမှုပြင်းထန်နေပြီ။ဖုန်ဝင်နေရဲ့အလောင်းကောင်တွေကတနက်ခြေဆန်ထပြီးဘာမှမထူကြတော့လဲ။တာမန်လူတွေရကတော့တနက်ခြေဆန်ထိမိတဲ့အခါမှာလဲကြတီးဆုံးသွားနေတယ်။ အဲ့ဒီအချိန်မှနောက်ထပ်လူ၃ယောက်ထွက်လာပြီးတနသမာရီကိုဝင်ရောက်တိုက်ခိုက်တဲ့အခါမှာပွင့်ရမျှတာသွားလေးရယ်နေမောင်စောတင်ငမေအောင်တို့၃ယောက်ပင်ဖြစ်ကြတယ်။နောက်ဆုံးမှာတော့ဂူပေါက်ထဲရောက်လာပြီးထွက်ပေါက်မရှိတော့တဲ့နတ်တာတန်းရဲ့မေရီချိုရိုးတစ်ဖွဲ့လုံးတိတ်သွားကြလေတော့တယ်။အချိန်ကနေဝင်ချိန်ကိုရောက်ခဲ့ပြီးနောက်ထပ်တရရနေ့ရက်ကြာတော့လေတရရမှာပြန်မလာနိုင်တော့တဲ့အတွက်စိတ်ပြန်လက်ပြန်ဖြစ်တာပြန်သွားတယ်။တရရမှာတော့ဂူထဲမှာလှည့်သင်းပြန်ထွက်လာတယ် ဝင်သွားစင်ကနေမောင်တို့2ယောက်ဖြစ်တော့လေပြန်ထွက်လာတော့တယောက်တူပြီး9ယောက်ဖြစ်နေပြီတခြားမဟုတ်ပါကြီးကမာနီူပါတခါလေးခေါ်လာကြစင်တာဖြစ်ပြီးအဖိုးဖြစ်သူဆန်နေလည်းမရှိတော့တဲ့အတွက်ကမာနီလည်းအားကိုမရှိတော့လို့လှိုင်းလာခဲ့ကြစင်တာဖြစ်ပြီးသူမနဲ့အတူအဖိုးဖြစ်သူဆန်နေတင်ထားတဲ့ရေနာပစ္စည်းတုပ်လေးပါလာတယ်ဥပန်ကောင်းကတော့ရှင်တငယ်ရုတ်ထိုးမှတောင်းဝီကိုတပါးနဲ့ယူဆောင်လာခဲ့တယ် အဖိုးဆန်နေမရှိရတဲ့နှပိုင်းရှင်တငယ်တောင်ဝင်းမရှိရတဲ့နှပိုင်းတစိကျွမ်းမှာမှဖောက်သွင်းတဲ့ကိစ္စတွေလည်းမရှိတော့ဘူး။ဖောက်ကောင်တွေရဲ့နောက်ဆက်ချင်းတွေကိုလည်းမခံရတော့ဘူး။နေမောင်အတွက်ကတော့မမျော်လင့်မဲနဲ့ရေရနာပစ္စည်းတွေရလာခဲ့တဲ့အတွက်ဝမ်းသာစရာကောင်းမိတယ်။ဒါထက်ပင်လေတဲမှာပလဲရေနာရလာတဲ့အတွက်ပိုပြီးတော့ကျေနပ်စရာကောင်းတယ်။တခြားတော့မဟုတ်ပါဘူး။ပလဲရေနာထံနဲ့လို့ပဲကောင်းနေတဲ့နှလုံးသားရေနာကိုပိုင်ဆိုင်ခွင့်ရခဲ့တဲ့အတွက်ကြောင့်သာဖြစ်ပေတယ်။ လောကမှာလူတွေရဲ့နှလုံးသားကိုပျော်ရွှင်စေနိုင်တဲ့အရာတွေထဲမှာချက်ချင်းမြတ်တာလေးအပါအဝင်ဖြစ်နေတယ်။အခုတော့ချက်ချင်းမြတ်တာကြောင့်မေနှိမ်မတို့ကပျော်ရွှင်ခွင့်ရခဲ့ပြီးဖြစ်ပေလိတော့တယ်။ဒီကနေ့ရဲ့ Ghost Story Wall Channel ရဲ့ထောင်းလင်းတင်ဆက်ပေးခဲ့တာကတော့စာရေးသူတရီဆက်ကဤတာထားတဲ့ရှင်တငယ်ထောင်းချောက်ဆိုတဲ့စိတ်ဝင်စားဖို့အပိုင်း37မိုင်းကိုထောင်းလင်းတင်ဆက်ပေးခဲ့တာပါ။ နာရဂောက်တွေမှာဆိုရင်လေပရိသတ်တွေစိတ်ဝင်စားစီမိစိတ်ဝင်စားဝယ်ကောင်းလလားတဲ့ဇာလန်းကြောင်ရတွေကိုဆက်လက်ထုတ်လွှင့်တင်ဆက်ပေးမှာဖြစ်တဲ့အတွက်စောင့်မျှော်ကြည့်ရှုအားပေးချစ်ခင်ကြပါအောင်လို့ပြောချင်နေတဲ့ဒီနေ့စီစဉ်နေနှုတ်ဆက်လိုက်ပါရစေ။အခုလိုမျိုးကျွန်မတို့ရဲ့ channel ကိုအဆက်ဆက် check in အားပေးချစ်ရှုတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။အားချောင်မြင်ပျော်ရွှင်ခြင်းတွေဟူတာအစဉ်ထာဝရပိုင်ဆိုင်နိုင်ကြပါစေကြောင်းဆုမွန်ကောင်းတောင်းရင်းနဲ့နှုတ်ဆက်လိုက်ပါရနော်။